အားလုံးပဲခွတ်တော်နာမ၌ဝိညာဉ်သာရအစီအစဉ်ကနေမင်္ဂလာပါလို့နှုတ်ခွန်းဆက်ပါတယ်ဒီနေ့မှာအမှုတော်ထဲမှာပါဝင်နေရင်းနဲ့ဖခင်ကကျွန်တော်နားလဲစေတဲ့အရာဖခင်ကတွင်တင်ပေးတဲ့အရာတွေကိုတတိခန့်ချက်အနည်းငယ်နဲ့ကျွန်တော်ဝင်မြပြီးမှခွန်အားပေးတိုက်တွန်းလိုပါတယ်ကျွန်တော်ငယ်ကဏ္ဍရဲ့လှူရှားမှုတွေမြောက်များစွာရှိပါတယ်ရွှေစင်သားတွေရှိမယ်စပယ်ရိုကဏ္ဍစပော့ကဏ္ဍတော့တချင်းတိုက်တာတွေညစုတောင်းအဲဟ ோம் ဇင်အဲ့ဦးလီတွာရာညဆူတောင်းမနဲ့ဆူတောင်းစာဖြစ်မနဲ့ဘိုင်ဘယ်စာတွေပြီးတော့ main စာဖြစ်ပေါ့နော်ကျွန်လူငယ်ရဲ့လှူရှာမှုမြောက်များစွာရှိတဲ့အထဲမှာမှမြောက်များစွာလူငယ်နဲ့မိသားရဖွဲ့ပြီးမှသူဖြစ်နိုင်ငံခြားရောက်သွားတဲ့တငယ်ချင်းတွေနဲ့စကားပြောဆိုပြီးမှမိသားရဖွဲ့တဲ့အခါမှာသူတို့ဘယ်အစိပ်ပိုင်းကိုတတိယဖြစ်လဲဆိုတော့လူငယ်ညဆူတောင်းကိုတတိယတယ်လို့ပြောတာများပါတယ်အကြောင်းဒီနေ့မှလည်းကျွန်တော်လည်းအထူးသဖြင့်ဒီလူငယ်ကဏ္ဍရဲ့တောက်ကြညဆူတောင်းကိုလည်းကျွန်တော်တကယ်ပဲကောင်းချီးဖြစ်ခဲ့တယ်ဒီတောက်ကြညာဆူတောင်းခြင်းအားဖြင့်တခါလေကျွန်တော်တို့ပွန်ပွန်လင်းလင်းဝန်ခံခြင်းဆိုရင်အတော်ဝင်ရပါမယ့်အချိန်တွေရှိတယ်လူငယ်ကောင်းဆောင်မလို့တောင်းဝင်တစ်ခုထမ်းဆောင်ရမှာမလို့ဆိုတဲ့စိတ်တဘောနဲ့ကျွန်တော်ပောင်းခဲ့တဲ့အချိန်တွေအများကြီးရှိတဲ့အထဲမှာမှဖခင်ကကျွန်တော်တို့တွင်တင်ပေးတယ်မဆောက်ပေးတယ်လမ်းပြပေးတယ်အဲ့မှာဖခင်ကဖခင်ရဲ့တရားအแทမှာမွိလျော်နိုင်အောင်ကျွန်တော်တို့အဲ့ဒီအစီအစဉ်ကကျွန်တော်တကယ်ပဲကောင်းချီးဖြစ်စေတယ်။တောက်ကြညာဆူတောင်းခြင်းအစီအစဉ်အားဖြင့်ကျွန်တော်ကိုယ်တိုင်ပါအောင်တော့ကောင်းချီးဖြစ်တယ်လို့ညောင်များဆိုတော့လူငယ်တွေကလည်းကောင်းချီးဖြစ်ကြောင်းကိုကောင်းချီးခံစားရတယ်။ဒါသမကပဲနဲ့လူငယ် main service အစီအစဉ်တွေပါဝိညာဉ်ရေးရမှာဒီလေထုဒီ line လုံးကတည်သွားပြီးမှလူငယ်တွေရဲ့အစီအစဉ်လူငယ်တွေရဲ့လှုပ်ရှားမှုတစ်ခုချင်းစီတိုင်းမှာဒီဝိညာဉ်လေထုကကဲပဲကူးဆက်ပြီးမှတကယ်ပဲကောင်းချီးဖြစ်တယ်ဆိုတဲ့တက်တီကိုကျွန်တော်တို့မြင်တွေ့ရတာဖြစ်ပါတယ်ဒီနေ့မှာအထူးသဖြင့်ကျွန်တော်ပါပြောပြီးမှကျွန်တော်ဝင်းငှအချင်းတလဲဆိုရင်ကျွန်တော်ဒီလူငယ်တောက်ကြညာအဆူတောင်းချင်းအစီအစဉ်မှာအစားတော့တောင်းခံလုပ်ပါတယ်ကျွန်တော်ည9နာရီစပါတယ်9နာရီပထမပိုင်းပြီးတယ်9နာရီနဲ့10နာရီအထိကျွန်တော်တို့စားကြတောက်ကြတယ်လူငယ်ကဏ္ဍကပြင်ဆင်ပေးတဲ့အစားတောက်တွေအဲ့ဒါကျွန်တော်တောင်းဝင်ယူရတယ်ပြင်10နာရီနဲ့12နာရီအထိကျွန်တော်ပြန်ပြီးမှဆူတောင်းတယ်စုစုပေါင်းစုတောင်းခြင်းကတော့၄နိုင်ပေါ့နော်ကျွန်တော်အနားယူပြီးမှထမင်းစားတဲ့ခြင်းတော့တနားကြီးအဲ့ဒီတနားကြီးထမင်းစားဖို့အယောက်30 50 80စားပြည့်ဒီလူတွေစားဖို့လုံကကျွန်တော်ပြင်ဆင်ရတယ်ပြင်ဆင်တဲ့အခါမှာလုပ်ငန်းမကျွမ်းကျင်သေးတဲ့အကြောင်းအစားအသောက်တွေသွားမှပါတယ်အစားအသောက်တွေသွားမှတော့တိတ်မကျွမ်းကျင်သေးတော့အဲပထမအပိုင်းအစီအစဉ်မပါဝင်ဖြစ်လောက်အောင်ကျွန်တော်အလုံးနဲ့အလုံးရှုပ်ခဲ့တယ်နောက်ပိုင်းကျွန်တော်လုပ်ငန်းတွေပို့ပြီးမှတည်လာတဲ့အခါမှာအစားအသောက်တွေမာတယ်ပြီးရင်ကျွန်တော်ထမင်းကြော်မာတာများပါတယ်ထမင်းကြော်မာတယ်ပြီးမှကျွန်တော်တို့ဟိုဆွန်တန်ဟင်းရီအတွက်ကျွန်တော်တို့လုပ်ပေးရတယ်8နိုင်နဲ့50နောက်ဆိုတော့ကျွန်တော်လုပ်ငန်းနည်းနည်းကျွမ်းကျင်လာတော့9နိုင်မထိုးမီ10မိနစ်လို့မှထွက်ပြီးမှကျွန်တော်ရေနွေးတွေကြိုရဲပြီးရင်ဆွန်တန်ထည့်တယ်ပြီးရင်လူငယ်တွေစားတော့ဖို့ဖျားရီခင်းမယ်လူငယ်တချို့တော့လူငယ်အင်အားနဲ့ကျွန်တော်ဖျားရီခင်းတယ်ထမင်းတွေခင်းတယ်စားပြစ်စီစဉ်ပရမပိုင်းပြီးတာနဲ့အစင်းသင်းစားလို့ရအောင်ကျွန်တော်ပြင်ဆင်တယ်အဲ့မှာဖခင်ကကျွန်တော်ဗာနားလဲစီတလဲဆိုတော့အခါလေကျွန်တော်တို့အမှုတော်ထဲမှာပါဝင်နေရင်းနဲ့အမှုတော်ရဲ့လုပ်ငန်းတွေထဲမှာကျွန်တော်ပျောက်သွားတဲ့အချိန်တွေရှိတတ်တယ်ဆိုတဲ့အခါဖခင်ကကျွန်တော်တွင်တင်ပေးတယ်ဒီနေ့မှလည်းဒီအရာကိုကြည့်မဲ့မိသူမဆိုးကျွန်တော်အမှုတော်အတွက်စိတ်အားထက်သန်တဲ့လူတွေပါအခါလေအမှုတော်နဲ့ပဲအလို့ရှုပ်ပြီးမှဖျားနဲ့အချင်းယူဖို့ကျွန်တော်ပြက်ကွက်တဲ့နေ့ရက်တွေမြောက်အများစွာရှိခဲ့တယ်လို့ကျွန်တော်အနေနဲ့တကယ်ပဲအထူးခံစားတယ်။အကြောင်းအမှုတော်လုပ်ငန်းကရေးမကြီးဘူးလို့ကျွန်တော်ညင်းဆုံနေတာမဟုတ်ဘူးကျွန်တော်လစ်လူရှုတာမဟုတ်ဘူးအမှုတော်မြတ်ရေးကြီးပါတယ်တော်တော်ညာလေအဲ့ဒီအမှုတော်မြတ်လုပ်ငန်းလုပ်ဖို့လို့ငါအမှုတော်မြတ်ရဲ့အရှင်ယေရှုခရစ်တော်နဲ့ယင်းနေကျွမ်းဝင်တဲ့အသက်တာမရှိဘူးဆိုရင်ကျွန်တော်ဒီအမှုတော်မြတ်ရဲ့လုပ်ငန်းကဘလောက်ပဲလို့လို့ကျွန်တော်တို့ထိရောက်မှာမဟုတ်ပါဘူး။ဘာဖြစ်လို့လဲဆိုတော့လူတွေကကောင်းတာတွေနဲ့ပဲအသက်ရှင်ကြတယ်။ကောင်းတယ်ဆိုတဲ့ idea တွေနဲ့သွားကြတယ်။တော်တော်များလဲမျက်မှောက်တော်ထဲမှာနေပြီးမှမျက်မှောက်တော်ထဲမှာဖျားနဲ့အစိမ့်နေပြီးမှဖျားဖွင့်ပြတဲ့အရာဖျားစေခိုင်းတဲ့အရာကိုလှုပ်ဆောင်တဲ့အခါမှာအမှုတော်ရဲ့လုပ်ငန်းကထိထိရောက်ရောက်နဲ့ပေါက်ပေါက်မြောက်မြောက်နဲ့အောင်မြင်နိုင်တာဖြစ်ပါတယ်။ကျွန်တော်တို့အမှုတော်ရဲ့လုပ်ငန်းတွေလူအင်းလေဒီအလုတ်ထဲမှာအလုတ်မရှုပ်ပါနဲ့ကျွန်တော်ပြောချင်တယ်ဖခင်နဲ့အချိန်ယူနိုင်မဲ့အချိန်တစ်ခုကိုပြင်ဆင်ပါစံစာဖခင်မဲ့အချိန်နှုတ်ပတ်တော်စင်ချင်းအောင်မေးရချင်းအောင်မေးရမဲ့အစုတောင်းရမဲ့အချိန်စသဖြင့်ကျွန်တော်တို့အချိန်ကိုတည်တန့်ရွေးချယ်ပြီးမှအလုတ်လဲလို့ရမယ်အလုတ်ကတော့ကျွန်တော်တည်တဲ့အထိလို့ရမှာတည်တဲ့အထိလို့ရမှာအလုတ်လို့ရမယ်တော်တော်ညာလဲ
ဖျားနဲ့အချိန်ယူပြီးမှကျွန်တော်အလုပ်လုပ်ဖို့ဖြစ်ပါတယ်။အားကြောင့်အမှုတော်ရဲ့လုပ်ငန်းထဲမှာပြောင်းမသွားဖို့လို့ကျွန်တော်အနေနဲ့ခွန်အားပေးခြင်းတယ်ခွန်အားပေးခြင်းတယ်။တင်ကိုတာဝန်တစ်ခုပေးတယ်အဲ့ဒီတာဝန်တစ်ခုပေးရခြင်းကအဲ့ဒီတာဝန်ထဲမှာတင်ကပြောင်းသွားဖို့မဟုတ်ဘဲနဲ့အဲ့ဒီတာဝန်ကိုဖျားနဲ့အတူရှိခြင်းအားဖြင့်အဲ့ဒီတာဝန်ကိုပြီးမြောက်စေတော်သူဖြစ်ဖို့အရေးကြီးတယ်။ကျွန်တော်မှာဇနီးတစ်ယောက်ရှိပါတယ်။သူနဲ့ကျွန်တော်ကချစ်ကြိုက်လို့ယူတာအချင်းလေးကြာလာတဲ့ခါမှာသူ့ရဲ့အကြိုက်ကိုပဲကျွန်တော်လှုပ်ပြီးမှသူနဲ့စကားပြောဆိုတာတွေသူ့ကိုအချင်းပေးတာတွေမရှိဘူးဆိုရင်သူကကျွန်တော်ရဲ့အချစ်ကိုတန်တရားဝင်มาဖြစ်ပါတယ်။မြောင်များဆိုတော့အင်ထောင်တဲ့တွေဘာလို့ပြိုကွဲသွားတယ်လဲဆိုရင်ယောက်ျားကအလုပ်ကြီးပဲလှုပ်လှုပ်အလုပ်ကိုတာ၍ချစ်တယ်။သူ့ရဲ့အလုပ်ကိုပဲချစ်တယ်ပတ်စံကိုပိုချစ်တယ်မိမအိုမချစ်ဘူးလို့သူတို့ခံစားတဲ့အကြောင်းအင်ထောင်ရေးပြိုကွဲတဲ့မိသားစုမြောင်များဆိုတာကျွန်တော်ကြားဘူးပါတယ်။အကြောင်းဒီနေ့အမှုတော်ထဲမှာလဲအမှုတော်ရဲ့အလုပ်ငန်းနေနဲ့ပဲအလုပ်ရှို့ပြီးမှအမှုတော်ရဲ့အရှင်ယေရှုခရစ်တော်နဲ့ယဉ်နေကျွမ်းဝင်ခြင်းမရှိဘူးဆိုရင်တင်းကလေခန်းခန်းနာနာနဲ့ခန်းချောက်လာပြီးမှတဆုံတစ်ခုလိုအပ်တယ်လို့တင်းရဲ့တက်တာထဲမှာအမြဲခံစားနေမှာဖြစ်ပါတယ်။အကြောင်းဖခင်နာမနဲ့ဖွဲ့စည်းတဲ့အဖွဲ့စည်းတစ်ခုခုမှတင်းပါဝင်ပါစိတ်နှလုံးအကျွမ်းမဲ့နဲ့ပါဝင်ပါဆက်ကပ်ပါတင်းစာငတ်ဒါလည်းဖြစ်ကောင်းဖြစ်နိုင်တယ်အများရန်တော့မဆာငတ်နိုင်ဘူးကိစ္စမရှိဘူးတုတ်တော်ညာလဲဖခင်နာမနဲ့ဖွဲ့စည်းတဲ့အဖွဲ့စည်းတစ်ခုခုမှာ home sale လေးမှာကျော်လူငယ်ရဲ့လှုပ်ရှားမှုတစ်ခုချင်းစီတိုင်းမှာပါဝင်ပါအဲ့မှာတင်ကဆာငတ်တက်လာမယ်ဆာငတ်တက်လာမယ်ဆာငတ်တက်လာမယ်ဒါဒီမှာပဲနဲ့ကျွန်တော်ပြောတတ်တဲ့အစကားလမ်းကြုံကောင်းကြည့်ကိုကိုတိုင်းမဆာငတ်ဘူးဒါပေမဲ့ကိုရဲ့အတင်ငယ်ချင်းကအဲ့ဒီနေ့မှာချီမန်ကိုကွယ်ချင်းနေထဲမှာသူကအပြတ်တက်ကိုကွယ်မျက်ရည်မျက်ခွန်းနဲ့ကိုကွယ်တော်မြင်တဲ့အခါမှာသူအားဖြင့်ကျွန်တော်ကူးဆက်ပြီးမှလမ်းကြုံကောင်းကြီးခံစားရတဲ့အချိန်တွေရှိတတ်တယ်။အားကြောင့်အမှုတော်ရဲ့လုပ်ငန်းတွေထဲမှာပျောက်မသွားတော့သူတွေဖြစ်ဖို့ရည်ကြီးတယ်။ကျမ်းစာလေးဖတ်ချင်တယ်။ရှင်လုကာကန်ကြီး30:38ကနေ42ဒီယာလေးနဲ့ကျွန်တော်အဆုံးသတ်လို့ပါတယ်။ယေရှုဒီတပည့်တော်တို့နဲ့ခရီးသွားကြစဉ်ယောဒယာတို့ဝင်တော်မာသအမိရှိတော်မိမသူဒီမိမိအိမ်၌ကိုတော်ကိုဧည့်ခံလေ၏။ထိုမိမ၌မာရိအမိရှိတော်ညီမတစ်ယောက်ရှိထိုမာရိသည်ယေရှုအချီတော်ရင်၌ထိုင်၍စကားတော်ကိုနားထောင်ရက်နေ၏။မာသမူကလှုပ်ကြွေးခြင်းမှုများ၌စိတ်ပူပန်ခြင်းရှိသည်ဖြင့်အထံတော်သို့ချဉ်းကပ်၍သခင်ကျမ၏ညီမဒီကျမတယောက်တည်းလို့ကြွေးစီခြင်းကကျမပြစ်ထားသောအရာကိုလစ်လူရှူသောစိတ်ရှိတော်မူသောသူဒီကျမကိုဂူညီမြအကြောင်းအမိန်တော်မိန်တော်မူပါဟုလျှောက်တော်ယေရှုကမာသမာသတင်းနေများစွာသောအမှုတော်၌စိုးရင်၍နောက်ဆက်ခြင်းကိုခံရ၏လူတော်အရာတစ်ခုတည်းရှိမာရိမူကကောင်းသောအဖို့ကိုရွေးယူပြီးထိုအဖို့ကိုအဘယ်သူမှမနှုတ်မယူရဟုမိန်တော်မူ၏မာသကယေရှုခရစ်တော်လာတဲ့အခါမှာတပည့်တော်တွေနဲ့လာတဲ့အခါမှာသူတို့ကိုဧည့်ခံဖို့အရင်နဲ့သူကအလုအလျောက်ပြီးမှခြေတော်ရင်းမှာယေရှုနဲ့အချိန်ယူနေတဲ့သူ့ရဲ့ညီမမာရိကိုစူပေးဖို့ယေရှုကိုအကူအညီတောင်းတယ်ယေရှုကဘယ်လိုတောင်းပြန်လဲဆိုတော့မာသသင်ကများစွာတော့အမှုတော်၌စိုးရင်တဲ့သင်ရဲ့ညီမမာရိကတော့ကောင်းတော်အဖို့ကိုရွေးယူတယ်တဲ့။ဒါကြောင့်ဖျားကြိုက်နဲ့တက်တဲ့အရာကဘာလဲအစီခံနာတော့ဒါဒုတိယအဆင့်မှာပဲရှိပါတယ်။သူနဲ့အရင်ဦးဆုံးယဉ်နေကျောင်းဝင်တဲ့အသက်တာဖြစ်တယ်။သူနဲ့မိသားရဖွဲ့တဲ့အသက်တာဖြစ်တယ်။အဲကြောင့်အလုတ်ကြီးကိုပဲလုံနေပြီးမှဖခင်နဲ့ဝေးကွာတဲ့လူတပုံကြီးရှိတဲ့အထဲမှာမှဒီနေ့ကျွန်တော်တို့အမှုတော်ဆောင်နေအထူးဖြစ်ကျွန်တော်တို့လူငယ်မောင်မယ်တွေဖခင်နဲ့ယဉ်နေကျောင်းဝင်လက်ဖခင်စီခိုင်းတဲ့အရာကိုသဘောပေါက်လျက်အဲ့ဒီအရာတွေကိုလှုပ်ဆောင်ပြီးမှအတီးပွင့်အောင်မြင်ချင်အတီးပွင့်နေမြင်တွေ့ခံစားနိုင်ဖို့လို့ငါအမှုတော်ထဲမှာအမှုတော်ရဲ့လုပ်ငန်းတွေထဲမှာပျောက်မသွားတော့သူတွေဖြစ်ဖို့လို့ငါဘုရားခင်အထူးကောင်းချီးပေးပါစေ။ကျမ်းစာထဲသူတို့ချင်းစီတိုင်းဘုရားခင်အထူးကောင်းချီးပေးပါစေ။ယေရှုတင်ပါတယ်။